နေပြည်တော်အပဝင်တိုင်းဒေသကြီးပြည်နယ်ကိုကုမှရှိတဲ့မြို့နယ်၂၈မြို့နယ်ကိုစတေရဟ ோம் အစည်းအဝေးကနေပေးဖြတ်ချောင်းနိုဝင်ဘာလ၂၄ရက်နေ့မှာချမ်းမိုင်ဝင်းကြီးဌာနကတရင်ထုတ်ပြန်ခဲ့ပါရယ်ပြီးခဲ့တဲ့ဇေလရဲ့တွင်းမှာအဲ့ဒီမြို့နယ်တွေမှာကိုဗစ် -19 လူနာထပ်မံတွေ့ရှိရမှုညော့နေလာတာကိုဗစ် -19 လူနာတွေဟာတအုပ်ကနေတအုပ်စီအစုလိုက်ကူစက်မှုညော့နေလာတာ ဘောနဲနေလူနာရီနဲ့ထိဆက်သူတွေကိုစစ်ဆေးရမှာလေအဒီပြူလူနာထပ်မံတွေ့ရှိရမှုရောင်းနေလာလို့ noy ma la 25ရည်နှစ်မနက်4နေချင်းကစပြီး sth home အစီအစဉ်ကနေပေဖြတ်တယ်လို့ထုတ်ပြန်ကြမှာပါရှိပါတယ် sth home အစီအစဉ်ကနေပေဖြတ်ခဲ့တဲ့မြို့နယ်တွေထဲမှာနေပြည်တော်မှစပူတီရီမြို့နယ်ပြင်မနာလေဝေးနယ်တကုံမြို့နယ်ကချင်းပြည်နယ်မှရွှေကူမိုးကောင်းမြကြီးနားနယ်ဝိုင်းမော်မြို့နယ်ကြရပြည်နယ်မှလွိုက်ကော်မြို့နယ်ကယင်ပြည်နယ်မှမြောက်ရီမြို့နယ်ချင်းပြည်နယ်မှတီးတိမ်မြို့နယ် မကွေရီဒါကြီးမှနမောင်းမြွနယ်သို့ပောင်းဝင်ပါရယ်။ဒါအပြင်မင်းနေဒါဒါကြီးမှရှိတဲ့မြေတာမတရားတပိတ်ချင်းမိထီလာငဇွန်နဲ့တောင်တာမြွနယ်၊မွန်ပြည်နယ်မှာချောင်းစုံမြွနယ်၊ရှမ်းပြည်နယ်မှာနောင်ချို၊တီဘော၊ကျိုင်းတုံ၊ညောင်ရွှေ၊တောင်ကြီး၊ရက်ဆောင်၊မူစဲ၊လားရှိုးနဲ့လောက်ကိုင်မြွနယ်တို့သို့ပောင်းဝင်ပါရယ်။နဝေမာလာ၁၉ရည်နေတွင်းကလည်းကချင်ပြည်နယ်စကိုင်း၊မကွေ၊မန္တလေးနဲ့အေရီတိုင်းဒေသကြီးမှရှိတဲ့မြွနယ်၃မြွနယ်ကိုစတေးဟောင်းအစည်းအဝေးကနေပျက်ခဲ့ပါသေးတယ်။ မြန်မာနိုင်ငံမှာကိုဗစ်တည်းတရာလိုင်းဖြစ်ပေါ်မှုမြင့်တက်ခဲ့ပြီးနောက်မြို့နယ်ဒေတာ၁၂၀ဝန်းကျင်ကိုစတေးဟ ோம் အစီအစဉ်မှာအကျုံးဝင်အောင်ကျင်းပကြပါရစေ။လက်ရှိမြန်မာနိုင်ငံမှာကိုဗစ် -19 ရောဂါပိုးတွေးရှိမှုရာခိုင်နှုန်းမှာငက်ခဲနှုန်းအောင်ရောင်းနေခဲ့ပြီးနောက်စတေးဟ ோம் မြို့နယ်တွေကိုပင်လယ်ပေဖြတ်ပေးနေတာကိုတွေ့ရပါရစေ။